ပြည်သူဝန်ထမ်းအပေါင်းတို့ခင်ဗျာဒီနေ့ကျွန်တော်တို့ CDM တိုက်ပွဲဟာတနေ့တရက်တစ်လနဲ့ပြီးမဲ့တိုက်ပွဲမဟုတ်ပါဘူးရေရှည်တိုက်ပွဲဖြစ်ပါတယ်ရေရှည်တိုက်ပွဲအတွက်ကျွန်တော်တို့ပြင်ဆင်ကြရပါဌာနတိုင်းဌာနတိုင်းယုံတိုင်းယုံတိုင်းစိတ်ယုံတိုင်းစိတ်ယုံတိုင်းအလုတ်ယုံတိုင်းအလုတ်ယုံတိုင်းကြောင်တိုင်းကြောင်တိုင်းတက္ကသိုလ်တိုင်းတက္ကသိုလ်တိုင်းမှာကိုစားပြုသူဦးဆောင်သူအနစ်နာခံနိုင်သူစွန့်လွတ်နိုင်သူအနည်းဆုံး2ဦးဒါမှမဟုတ်3ဦးရှိမှဖြစ်ပါအားလုံးညီညွတ်ရပါအားလုံးဟာခေါင်းဆောင်ကောင်းကြီးဖြစ်တယ်လို့အားလုံးဟာနောက်လိုက်ကောင်းကြီးဖြစ်ပါအားလုံးဟာခေါင်းဆောင်ကောင်းကြီးဖြစ်ဖို့လိုတယ်လို့အားလုံးဟာနောက်လိုက်ကောင်းကြီးဖြစ်ဖို့လည်းလိုပါတယ်ကျွန်တော်တို့စီးစနစ်ရှိမှဖြစ်ပါမယ်။စည်ရင်ပြုစုရမယ်။စည်ရင်ရှိရမယ်။စည်ရင်ပြုစုမှာကိုကြောက်စရာမလိုပါဘူး။ဒီတိုက်ပွဲကိုတိုက်မယ်လို့ဆုံးဖြတ်ကြတဲ့ကပါဝင်မယ်လို့ဆုံးဖြတ်ကြတဲ့ကအသက်ကိုယ်တော်ပေးမယ်အနစ်နာခံမယ်စွန့်လွတ်မယ်လို့တန်ဋိဌံချတာပြီးသားဖြစ်တယ်။တို့လိုချင်တာမရရင်တို့တောင်းဆိုတာမရရင်ပါအကြောင်းနဲ့မှနောက်မဆုတ်တော့ဘူးဆိုတဲ့စိတ်နဲ့ CDM လောက်တာဖြစ်တယ်။စည်ရင်ရှိမှသမင်းတို့ဝေလို့ရမယ်။စည်ရင်ရှိမှစီစဉ်ညွှန်ကြားလို့ရမယ်။စည်ရင်ရှိမှပစ္စည်းနေရာထိုင်ခင်းနဲ့ CDM အောင်မြင်ရေးအလုပ်တွေကိုစနစ်တကျလုပ်လို့ရမယ်။ဒါကြောင့် Focal Person စက်သွဲဥဆောင်သူနဲ့စည်ရင်ဇယစီစနစ်လိုအပ်တယ်။ဌာနတိုင်းဌာနတိုင်းယူနစ်တိုင်းယူနစ်တိုင်းမှာစနစ်တကျဖွဲ့စည်းထားကြရမယ်လုပ်ငန်းကိုယ်စီခွဲပြီးတာဝန်ယူကြရမယ်အလုပ်မသွားပဲအလုပ်မလုပ်ပဲအိမ်ပြန်နေုံနဲ့မလုံလောက်ဘူးအောင်နိုင်ရေးလုပ်ငန်းတွေအများကြီးလုပ်ဖို့လိုတယ်ကြံ့ညံ့ခံနိုင်ဖို့ကြိုတင်စီစဉ်ရမယ်ရေရှည်တိုက်ပွဲအတွက်ကြိုတင်ပြင်ဆင်ကြရမယ်ညီညွတ်ဖို့အလွန်အရေးကြီးတယ်တူကိုတူရဲဘော်ရဲဘဲစိတ်ထားဖို့သိက္ခာရေးကြည့်တယ်။ငွေကြေးဗန္နာရေးရံမုံငွေကိစ္စတွေနဲ့လုံးဝလုံးဝကင်းရှင်းအောင်မျှတအောင်လှုပ်ဆောင်နိုင်ဖို့သိရေးကြည့်တယ်။အားလုံးရဲ့စားဝတ်နေရေးကိုအဆင်ပြေအောင်အခြေခံလိုအပ်ချက်တွေပြည့်စုံအောင်စီစဉ်ဖို့လိုတယ်။အစိုးရရန်နေရာနဲ့မသက်ဆိုင်တဲ့အလုပ်တွေကိုလုပ်ဖို့လိုတယ်လုံလို့ရတယ်ပရာဟိတစေယုံပရာဟိတစေကံပရာဟိတကြောင်းပြည်သူလူထုအတွက်ဗိုလ်လံတရားလှုပ်ခြင်းတန်ရှင်းရေးဆောင်ရွက်ခြင်းအဆောက်အဦများတည်ဆောက်ခြင်းကလေးတွေကိုစတင်ပေးခြင်းတွေလုံလို့ရဥပရေပညာရှင်တွေက CDM အတွက် CDM အောင်နိုင်ရေးအတွက်ဥပရေတွေကိုလေ့လာကြပြင်ဆင်ကြပြန်ပွားကြရကွန်ပျူတာပညာရှင်တွေက CDM အောင်မြင်ရေးအတွက် CDN database အတွက်ပူးပေါင်းကြတိုင်ပင်ကြလေ့လာကြတီထွင်ကြပြန်ပွားကြရမယ်ဆက်မှုပညာရှင်တွေဆက်သွယ်ရေးပညာရှင်တွေကဆက်သွယ်ရေးမပြတ်တောက်အောင် CDM အောင်မြင်အောင်တီထွင်ကြံစစုစည်းညီညွတ်ကြပြန်ပွားကြရမယ်အလားတူပဲပညာရှင်အသီးသီးက CDM အတွက် CDM အောင်မြင်ရေးအတွက်ပညာကိုအသုံးချပြီးကြိုးပမ်းကြံစကူညီပြီးပံ့ပိုးတိုက်ပွဲဝင်ကြရမယ်။ပညာရှင်တွေသာမကတို့ဝန်တန်းအတန်အစားအသီးသီးဟာမိမိမှာရှိတဲ့ကာယအားညာနာအားတွေနဲ့ CDM အောင်မြင်ရေးအတွက်နေမအားညမအားနေရောညရောအချိန်ပြည့်အလုပ်လုပ်ကြရမယ်။ချိန်ပြည့်စဉ်းစားကြရချိန်ပြည့်တွေးခေါ်ကြရချိန်ပြည့်အားထုတ်ကြိုးပမ်းကြရတို့ပြည်သူဝန်ထမ်းတွေနေ့သစ်ခေတ်သစ်စနစ်သစ်အတွက်အစွမ်းကုန်ကြိုးစားကြပါဝင်ကြစွန့်လွတ်အနစ်နာခံကြရကျောင်းသားလူငယ်တွေကိုပြောချင်တာကတော့ဆရာမင်းတို့တိတ်အားကိုယ်တယ်ဆရာမင်းတို့တိတ်ချစ်တယ်ဆရာမင်းတို့လက်ထဲကိုမြန်မာပြည်အနာဂတ်မြန်မာပြည်ထားခဲ့ရမှာလုံးဝ
လုံးဝစိတ်ချအားတက်မိတယ်။မင်းတို့လုံးဝလုံးဝယုံကြည်တယ်။ဒါပေမဲ့မင်းတို့လေးတွေပုံပဲ့မှာထိခိုက်မှာနစ်နာမှာကိုဆရာလုံးဝလုံးဝမလိုလားဘူး။ပြည်သူတွေကိုပြောချင်တာကတော့ပြည်သူတွေတာဝန်ကြည်ပါတယ်။အရန်ကိုအထူးကိုကျေးဇူးတင်ပါတယ်။ပြည်သူအားလုံးကိုဒီနေရာကနေအလေးလဲပြုပါတယ်။ကုထက်အသက်ကြီးတဲ့သူတွေကိုလည်းဒီနေရာကနေကျွန်တော်ကတော့လိုက်ပါတယ်။ပြည်သူတွေကျွန်တော်တို့ CDM ဆက်လက်ပြီးပံ့ပိုးပေးပါဆက်လက်ပြီးဝန်းရံပေးပါဆက်လက်ပြီးအားဖြည့်ကူညီပေးပါအထူးပဲကျေးဇူးတင်ရှိပါပြည်သူဝန်ထမ်းအပေါင်းတို့ခင်ဗျာဒီနေ့ကျွန်တော်တို့ CDM တိုက်ပွဲဟာတနေ့တရက်တစ်လနဲ့ပြီးမယ်တိုက်ပွဲမဟုတ်ပါဘူးရေရှည်တိုက်ပွဲဖြစ်ပါတယ်